ဒီနေ့တော့ short ကြပြီးတော့မီးတွေပွင့်ထွက်နေတဲ့ microwave လေးတစ်လုံးကိုပြုပြင်ကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင်ဒါကတော့အသင့်အသုံးပြုနိုင်တဲ့စင်ထားပြီးသား Wi-Fi UPS တွေဖြစ်ပါတယ်လိုသလောက်မှာယူနိုင်ပါတယ်Hi အားလုံးပဲမင်္ဂလာပါ Take Uni YouTube Channel ကနေနှွေးထွေးစွာကြိုဆိုပါတယ်ဒီမှာမြင်ရတဲ့အတိုင်း microwave လေး short ဖြစ်နေတာဖြစ်ပါတယ်အဲ့ဒါအထက်က magnetron လေးကိုဖြုတ်ပြီးတော့စမ်းကြည့်တဲ့အခါမှာဒီ microwave လေးကတော့အဆင်ပြေတာကိုတွေ့ရပါတယ်။ဒါဆိုရင်ဒီ magnetron ကြောင့်ဒီ microwave လေးက short ဖြစ်နေတာဖြစ်ပါတယ်။စမ်းပြမှာဖြစ်ပါတယ်။ magnetron မပါဘဲနဲ့စမ်းပြမှာဖြစ်ပါတယ်။ magnetron ဖြုတ်ထားတဲ့ microwave လေးကိုနောက်တစ်ခေါက်ထပ်စမ်းပြမှာဖြစ်ပါတယ်။magnetron ဖြုတ်ထားတဲ့ပုံစံဖြစ်ပါတယ်ပြန်ပြီးတော့ပိတ်လိုက်မှာဖြစ်ပါတယ်ဒီ magnetron ထိပ်ကတန်ဖုံးလေးကပေါက်နေတာဖြစ်ပါတယ်ပြီးတော့အထဲမှာshort ကြပြီးတော့ဒီ plastic ပြားရမဲတူးနေတာဖြစ်ပါတယ်လောင်သွားတာဖြစ်ပါတယ်ဒါကိုလည်းပြုပြင်ပေးရမှာဖြစ်ပါတယ်ဒါလေးကတော့ magnetron ဖြစ်ပါတယ် magnetron ထိပ်ကဒီပါလာတဲ့ဒီလိုတံပြားအစွတ်လေးကပေါက်သွားတာဖြစ်ပါတယ်အဲ့ဒါကိုဒီအသစ်လေးနဲ့ပြန်ပြီးတော့လဲလှယ်ထားပေးတာဖြစ်ပါတယ်ဒါကိုပြန်ပြီးတော့တတ်ဆင်မှာဖြစ်ပါတယ်ပြီးဒီနာတံပြားလေးကိုပြန်ပြီးတော့တပ်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်ဒီတာမယ် switch လေးကိုပြန်ပြီးတော့တပ်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်ဒီ magnetron ရဲ့ဝါယာကြိုးလေးတွေကိုပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြည့်ထဲကဒီ plastic ပြားလေးကိုလည်းအပူဒဏ်ခံနိုင်တဲ့စက္ကူလေးနဲ့ကပ်ပြီးတော့ပြန်ပြီးတော့တက်ဆင်ထားပေးတာဖြစ်ပါတယ်
ပြီးရင်နောက်လေးအပေါ်ဖုံးလေးကိုပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်အဖုံးလေးကိုပြန်ပြီးတော့တက်ဆင်ပြီးသွားပြီဖြစ်ပါတယ်ဒီမိုက်ခရိုဝေ့လေးကိုမီဂျိုးလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်မီဂျိုးလေးထိုးလိုက်ပါပြီမီကလုတ်လေးဖွင့်လိုက်ပါတယ်ပြီးရင်မိုက်ခရိုဝေ့လေးကိုဖွင့်ကြည့်မှာဖြစ်ပါတယ်စမ်းကြည့်မှာဖြစ်ပါတယ်ဒီဘက်ကတော့ stock ကလုတ်ဖြစ်ပါတယ်ဒီဘက်ကတော့ start ဖြစ်ပါတယ်ဒီ start ကလုတ်တွေကိုနှိပ်ကြည့်မှာဖြစ်ပါတယ်10စက္ကန့်မှာထားတာဖြစ်ပါတယ်နောက် start ကလုတ်ကိုနှိပ်လိုက်ပါပြီဒီ microwave လေးကတော့ပုံမှန်ပဲအလုပ်လုပ်တာကိုတွေ့ရပါတယ်ဒီမှာ N ဆိုပြီးတော့စာလုံးလေးပေါ်လာတာဖြစ်ပါတယ်အဲဆိုရင်ဒီရေခွက်လေးကိုထည့်ပြီးတော့စမ်းကြည့်မှာဖြစ်ပါတယ်ဒီကန်လေးကအထိုင်ကျအောင်ဖြစ်နေပါတယ်ဒီမှာရေထည့်ထားတဲ့ရေခွက်လေးကိုထည့်ပြီးတော့စမ်းကြည့်မှာဖြစ်ပါတယ်ဒီရေခွက်လေးပူလာမလားဆိုတာကိုစမ်းကြည့်မှာဖြစ်ပါတယ်မိုက်ခရိုဝေ့လေးကိုပြန်ပိတ်လိုက်ပါပြီပြီးရင်တို့10မိနစ်လောက်ထားကြည့်မှာဖြစ်ပါတယ်10မိနစ်လောက်ထားလိုက်ပါပြီ10မိနစ်ထားပြီးတော့ဖွင့်ကြည့်မှာဖြစ်ပါတယ် start ကိုနှိပ်လိုက်ပါမယ်ဒီမှာ N ဆိုတဲ့စာလုံးလေးပေါ်လာပြီဖြစ်ပါတယ်။ဒါဆိုပြန်ပြီးတော့ပိတ်လိုက်မှာဖြစ်ပါတယ်။ပြန်ပြီးတော့ပိတ်လိုက်ပြီဖြစ်ပါတယ်။ပြီးရင်ခွက်လေးကိုဖွင့်ကြည့်မှာဖြစ်ပါတယ်။မှာခွက်လေးကရေနင်းငွေလေးတွေထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်။ရေလည်းပူပါတယ်။ဒါဆိုရင်ဒီ microwave မီးဖိုလေးကိုပြုပြင်လိုက်တာအဆင်ပြေသွားပြီဖြစ်ပါတယ်အထဲကိုတစ်ချက်ဖွင့်ပြမှာဖြစ်ပါတယ်အထဲမှာမီးလေးကလည်းလင်းနေပါတယ်ပြန်ပြီးတော့ပိတ်လိုက်ပါမယ်ဒါဆိုရင်ဒီ microwave လေးကိုပြုပြင်လိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်သူရဲ့အဓိကပြချက်ကတော့ဒီ magnetron ရဲ့ထိပ်ကတန်ဖုံးအပိတ်လေးပေါက်သွားတာဖြစ်ပါတယ်ပေါက်ပြီးတော့ဒီ microwave ကိုသုံးတဲ့အခါမှာဒီမှာ short တွေလိုက်ပြီးတော့မီးတွေပွင့်ထွက်နေတာဖြစ်ပါတယ်အဲ့ဒီ magnetron ထိပ်ကတန်ဖုံးလေးကိုဖြုတ်ပြီးတော့လဲပေးလိုက်တာဖြစ်ပါတယ်အခု
အခုတော့မြင်ရတဲ့အတိုင်းအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့